Alo mai mingla ba account detail management program ga ni pyan le chou so ba de aku ta kaw ma lo financial statements tway go belo khwe chan sait phya pi lo thong tat ja da le so le a chang go pyo pya chin ma de a shi ta ba ma pyo kae de a time a sa ta ta khu sa de kha ma belo ingredients ye ba le ti ma da jam ma yi twae kaw la ma kaw la so ra go ti nai ma phit ba de a ra chaung financial statement tway go thong tat de niya ma le Below financial statement and my body palette, the mother, don't there a bobido a day when she maps a party. And a financial statement rego, don't there any ama, say in chopio yalare, financial statement rego, bonza and mumune, nashi in jita jamare, begin a bamaro, jia my jia comparison bonza and dine, popia kevare. After a domiare, comparison long nidigaro, camantare, bajane, a jua nashini, Below long any gar, below basanage, pianine sure, nine and light to chatare, industry average unit, nine shiny. Competitors, pian battery, financial ratio in it, nine shiny, sarago, a ton bureau, trianimare, the manang any negaro, industry average, nine shinsia, tijare source machine the dojao, international industry average in neve, shinu yao mawa. Competitor ratio in a shambo so yamale, private company repini the dojao, competitor ye, financial statement rego. ပွင့်လင်းပြသားစွာတည်နိုင်မှုအခွင့်အလမ်းနှဲပါသည်။အခုဒီထက်မှာတော့ရှားပိုင်းရှားတနေ့နဲ့တနေ့နိုင်ရှင်တဲ့ပုံစံမျိုးနဲ့ကွန်ပါရီဇွန်လုပ်ပြသွားမှာပါ။ကွန်ပါရီဇွန်လုပ်တဲ့အခါမှာမနစ်ကနဲ့ဒီနှစ်ပမာဏအတိုးရော့တွေကိုအရင်ဆုံးနိုင်ရှင်တက်ကြပါတယ်။မနစ်ကရောင်းအားဘယ်လောက်ရှိပြီးတော့ဒီနှစ်ရောင်းအားကမနစ်ကနဲ့ရှင်ရင်အခြေအနေဘယ်လိုရှိသလဲ။ဒေါ်လာသလား၊ရော့သားသလား၊
lo pamana yue na shin ne akha ma ajaw wa do la de mya le do la de da so yin performance kaung la de lo kho da la so ja ba so ajaw ga na sa tat la yin da ne amyat ga na sa light tat ma la u so yin ba jaw le so de reason ko yo ma sha the u la sa de me sia me ko ni tat twat la da ba de ai lo twe la de akha ma ro pamana jin na shin ne pawsan ta myo de ko a thon pyu ra myo ma hoh daw ba ne percentage de ratio re ne na shin ne pawsan ne ko ba shin twe pyu ra a thon pyu la ja ba de statement of profit and loss ma ba de figure re ko ro nya daw a phin a yaw pamana a paw ma percentage twat chat ta ja pyu ro statement of financial position ma ba de figure re ko ro total assets paw ma percentage twat chat ta ja ba de a khu pya thar de comparison a ya so yin gross profit to sales ratio jin na shin chi thar ba de ka ywe အရာပမာဏတွေတက်လာရတာနဲ့ GP to sales ratio ကကျော့သွားတယ်ဆိုပါစို့ဒါဆိုရင်ဘာကြောင့်ဖြစ်ရတယ်ဆိုတဲ့ reason ကိုပမာသွားကြည့်မလဲ gross profit ဆိုတာကစင်းဆဲကနေ cost of sale ကိုနှုတ်ထားတာဖြစ်ပါတယ်အဲဒါကြောင့်အရာတက်နေရတာနဲ့ GP ကျတယ်ဆိုတဲ့အကြောင်းရင်းက cost of sale ကိုပဲသွားရှာရတော့မှာပါအဲဒါဆိုရင် cost of sale မှာဘာတွေပါတယ်လဲသိဖို့လိုပါပြီတကယ်လို့များ manufacturing နိုင်ငံတစ်ခုဖြစ်ခဲ့မယ်ဆိုရင် cost of sale တက်လာတာက raw material ကုန်ကျစရိတ်တက်လို့လားအလုပ်သမားကတွေ labor cost တွေပိုလာတာလား overhead ရိတ်တွေများလာတာလားစက်ကြည့်နိုင်မှသာအကြောင်းရင်းကိုသိနိုင်တော့မှာပါဒါဆိုရင် GP to sales ratio ကပုံမှန်ဖြစ်နေရတာနဲ့အမျက်ကျနေတယ်ဆိုရင်ရောအဲ့ဒါဆိုရင်တော့အကြောင်းရင်းကို expense တွေထဲမှာဆက်ရှာရမှာပါဘလို့အသုံးစရိတ်တွေတက်လာတာလဲအသုံးစရိတ်တက်လာတဲ့ခေါင်းစဉ်ကြီးထဲမှာမှဘယ်စင်းခေါင်းစဉ်တွေကြောင့်အဓိကတက်လာတာလဲဆိုတာကို notes တွေထိသွားပြီးတော့နိုင်ရှင်ကြည့်ရပါတော့မယ်။အဲဒါကြောင့် how to read the financial statement ဆိုတာက management တွေအတွက်ဘလောက်အရေးကြီးတယ်ဆိုတာအခုချိန်မှာပေါ်လွင်လာပြီပဲဖြစ်ပါတယ်။ statement of profit loss ကိုကြည့်ပြီးရင်တော့ statement of financial position ကိုတစ်ချက်ဆက်ကြည့်ပါမယ်။သူ့လည်းရှေ့မှာပြောခဲ့သလိုပဲပမာဏအချင်းအတူအယော့ variance ကိုနိုင်ရှင်တက်ကြသလို ratio တွေနဲ့လည်းသုံးသပ်ကြည့်နိုင်ပါတယ်။အသုံးများတဲ့ratio တွေကတော့တစ်နှစ်အတွင်းရရရှိနေပေးရန်ရှိအကာမီမမိစမ်းစစ်နိုင်တဲ့ current ratio current asset share ကမှ inventory တွေကိုနှုတ်ပြီးတော့တွက်ချက်ထားတဲ့ quick ratio ပေးရန်ရှိတွေနဲ့ equity ကိုအချိုးချကြည့်ထားတဲ့ debt to equity ratio မိတို့အမြတ်တဲ့အမြတ်နဲ့ချင်းငွေတွေရှိလို့ပေးရမယ့်အတိုးကိုနိုင်ရှင်ချိန်ဆကြည့်တဲ့ interest coverage ratio share တစ်စောင်းမှာဘယ်လောက်မြတ်လဲလို့သိနိုင်မယ် any bar share အစားတဲ့ ratio တွေနဲ့တွက်ချက်ချိန်ဆကြည့်နိုင်ပါတယ်အဲ့တော့ financial terms တွေအရ ratio တွေပမာဏတွေတွက်ပြီးတော့ဒီ figure တွေကိုပဲနိုင်ရှိကြည့်ခြင်းဖြင့်အမေရိကန်စွမ်းဆောင်ရည်ကိုအကဲဖြတ်နိုင်ပေမဲ့ financial statement တွေထဲမှာမဖော်ပြထားတဲ့တခြား data တွေကိုလည်းခြံထားခဲ့လို့မရပါဘူးဥပမာအယောင်တွေတိုးလာပေမဲ့အဲ့ဒီအယောင်တိုးလာတာက inflation ကြောင့်ရောင်းစည်းတွေတက်တဲ့အတွက်ကြောင့်တိုးလာတာလားဒါမှမဟုတ်မိရဲ့ customer တွေ
growth ဖြစ်လာလို့ customer တွေရဲ့ဝယ်အားကောင်းလို့တက်လာတာလားစတာတွေကိုဆက်ပြီးတော့ကြည့်လို့ပါတယ်အဲ့တော့ customer အဟောင်းတွေကိုထိန်းထားနိုင်မှု customer အသစ်တွေရှာနိုင်မှုကိုယ့်စီမှာကောဝန်ထမ်းတွေလုံလုံလောက်လောက်ရှိရလားမိတို့ဝန်ထမ်းတွေကကော customer satisfy ဖြစ်အောင်စိတ်ကျေနပ်အောင်စွမ်းဆောင်ရည်ပြည့်ဝပေးနိုင်မဲ့အရေးချင်းမျိုးရှိရလားရှေ့လျှောက်ကောဒီဝန်ထမ်းတွေရဲ့အရေးချင်းတိုးတက်ဖို့အတွက် development program တွေ training တွေလုပ်ပေးနိုင်ဖို့အခြေအနေရှိရလားစတဲ့တခြား data တွေကိုလည်းထည့်သွင်းသုံးသပ်ကြည့်ဖို့လိုပါတယ်အဲဒါ accounting dashboard management program ရဲ့နောက်ဆုံးအပိုင်းအနေနဲ့ financial statements တွေကိုဘယ်လိုခွဲခြားစိတ်ဖြာပြီးတော့ analyze လုပ်မလဲဆိုတဲ့အကြောင်းရယ် financial data တွေ figure တွေအပြင်ကိုတခြားထပ်ကြည့်တဲ့ perspective shootout တွေကိုပါထည့်ပြီးတော့ပြပြသွားခဲ့ခြင်းပဲဖြစ်ပါတယ် accounting dashboard management program ကိုဒီနေရာမှာပဲအဆုံးသတ်လိုက်ချင်ပါတယ်အရှိန်ပိုင်းကပြောခဲ့တဲ့အကြောင်းအရာတွေကိုပြန်ပြီးတော့ကြည့်ချင်တယ်ဆိုလို့ရှိရင်တော့ဒီ post ထဲမှာ link အနေနဲ့ထည့်ပြီးတော့ဖော်ပြထားပါတယ်အဲ့ဒါတွေကို share ထားလို့ရပါတယ်ချိန်ရလို့ရှိရင်အရှိရ link တွေကိုပြန်ပြီးတော့ review လုပ်ပြီးတော့ပြန်တွေးတဲ့အနေနဲ့ပြန်ကြည့်ပြန်နားထောင်လို့လည်းရပါတယ်